เนาะดีกว่าซะจนอติ้นอ่ะมากောက်ดาล่ะดีอ่ะสู้พี่แล้วจนเอาขอดูดาสู้พี่แล้วขอดูดาจ้าเนาะมาบอมาโหสไนเปอร์มาสําหรับบีอ่ะไปมาจ้าเนาะกูเนี่ยมันน่ะตูรู้หน้าโหสู้พี่มาลาขอดูดากูซีละละขันมาดูละขันไปดาHi BB family mi dasu alo mae mingla khanya chnaw ye big boss creation channel ni choose lai ba de khanya ini august la 22 ye ni ni le khin thadin ta phou ni no chnaw video file ni a ne khin so su bi tin pya pi tha bae no ei daw chnaw khu ma tat la de khit tik ka video ta phou ko yin sa chi la no noi u dolan ye bo sait pu so yin de lo lo ne dai mi ko thain nai ba ma la so bi yong chi mu a ne ni da bi ko myo da nyi a so ya ng ye pi taw su win ji chou man wen khain tan ga pe cha lai ba de august la 20 ye ni phit de mnik ga pyu lut de အမျိုးသားညီညွတ်ရေးအစိုးရအဖွဲ့အစည်းအဝေးမှာပြောတော့တာပါလက်ရှိနိုင်ငံတကာအပိုင်းဝိုင်းကမြမအရေးနဲ့နှွေဦးတော်လန်ရစ်အပေါ်စိုးရင်တလို့လို့စိတ်ပူတလို့လို့နဲ့ယုံကြည်မှုအားနည်းပြီးတိုင်းပြည်ကိုထိန်းနိုင်ပါမလားဆိုတဲ့မေးခွန်းတွေကိုမေးလာကြတဲ့အတွက်နိုင်ငံတကာအပိုင်းဝိုင်းကိုပြောချင်တာကဒီကနေ့အခြေအနေတွေဟာပြည်သူကိုမျက်နှာမူပြီးတော့တာကိုလန်းကိုဖောက်ရှောက်လန်းလှတာဖြစ်တဲ့အတွက်တိုင်းပြည်ကိုပြည်သူတွေနဲ့အတူနိုင်ငံတော်မှာရှိတဲ့တော်လန်ရစ်အင်အားစုအသီးသီးနဲ့ပါအတူတကွလက်တွဲပြီးအလုံးလူချင်းတဲ့ Federal Democracy ပြည်ထောင်စုကိုအကောင်းဆုံးတည်ဆောက်နိုင်မယ်ဆိုတာအကျွင့်မဲ့ယုံကြည်တဲ့အကြောင်းကိုလေနိုင်ငံတကာမိတ်ဆွေတွေကိုတည်စကားပါလိုက်ချင်တယ်လို့မြန်မာညီညွတ်အစိုးရ NG ရဲ့ပြည်ထောင်စုဝန်ကြီးချုပ်မန်ဝင်းခိုင်တန်းကပြောလိုက်ပါတယ်။ဒါပြင်လက်ရှိနှွေဦးတော်လန်ရေးဟာလူတို့တော်လန်ရေးစစ်စစ်ဖြစ်တယ်လို့လက်ပလာနဲ့စတင်ခဲ့ရကနေအခုချိန်မှာတော့အောင်ဘွဲကလက်တကန်းအလို့မှာရောက်ရှိလာပြီးဖြစ်တဲ့အတွက်တော်လန်ရေးခရီးအဆုံးထိအလုံးအတူတကွပူးပေါင်းပါဝင်ရှောက်လန်းကြဖို့ကိုလေမြန်မာညီအစိုးရ NG ဝန်ကြီးချုပ်ကတိုက်တွန်းပြောဆိုထားပါတယ်ခင်ဗျ။ Okay ဒါတော့ NG ရဲ့ထုတ်ပြန်ချက်လေးဖြစ်ပါတယ်နော်။ကျွန်တော်နောက်ထပ်ပေါ့နော်တပင်းမှာပေါ့နော်တင်းစေးရမိတဲ့လက်နက်ခရမ်းစရင်အတိအကျထွက်လာပါပြီနော်။အဲ့ဒါကိုခေတ္တကတင်ဆက်ထားတဲ့တင်းတစ်ချက်ကြည့်လာအောင်နော်။တစ်ဖက်မှာလေစကိုင်းနိုင်ငံတပင်းမြို့တိုက်ပွဲမှာအကြံဖက်စကောင်းစီဘက်က78ဦးကတော့အသီးသီးတေကုန်ကြပြီဖြစ်တယ်လို့တနက်22လက်နဲ့ခရမ်းတွေအပြင်ငွေကျပ်340ကိုပါတော်လည်ရေးကပ်ပီကတင်ပြရရှိခဲ့ပြီ။ PD ရဲဘော4ဦးလည်းမြင့်မြတ်စွာအသက်ပေးလူတော့ရတယ်လို့ပြည်သူ့ကာကွယ်ရေးတပ်အမှတ်1စစ်တေတပ်ကနေတရားဝင်ရေးထုတ်ပြန်ထားပါတယ်နော်။အခုလ18ရက်နေ့ကစတင်ခဲ့တဲ့တပရင်းမြို့တိုက်ပွဲမှာအချမ်းပစကောင်စီတပ်ကဘိုကြီးအောင်ဟိန်ဦးဆိုသူဦးစီးရဲ့ခမရ904နဲ့908ရဲနဲ့ပြူစောတိတွေပါဝင်အခြေပြုထားတဲ့တပရင်းမြို့ဘော်ကစစ်ကောင်စီတပ်ဆွဲထားရနေရာတွေအကုန်လုံးကိုတော်လည်ရေးပူပေါင်းတပ်တွေကဝင်ရောက်တိုက်ခိုက်ချေမှုန်းခဲ့တယ်ဆိုပါတယ်။အဲ့ဒီလိုတိုက်ခိုက်မှုတွေအတွင်းစစ်ကောင်စီဘက်က18ဦးကတော့ပြစ်ခတ်မှုတွေအတွင်းမှာပဲအသီးသီးသေကုန်ကြတဲ့အပြင်ကျန်တဲ့သူတွေအကောင်လုံးကထွက်ပြေးသွားကြပြီးတဲ့နောက်မှာတော့မြို့ပေါ်မှာရှိတဲ့စစ်ကောင်စီရဲ့ဌာနဆိုင်ရာနန်းစီလီယံဝန်ထမ်းတွေအပါအဝင်မိသားစုဝင်အားလုံးပေါင်းအယောက်100ကျော်ကအလံပြူထောင်အလင်းဝင်ခဲ့ကြတယ်ဆိုပါတယ်။အဲ့ဒီတပင်းမျိုးတိုက်ပွဲကနေစစ်ကောင်စီတပ်သားတွေစီကတနက်22လက်နဲ့ခဲယမ်းတွေအပါအဝင်ငွေကျပ်340ကျော်ကိုပါတော်လှန်ရေးတပ်တွေကတင်စီရရှိခဲ့ပြီးတိုက်ပွဲတွင်တော်လိုင်းရဲဘော်၄ဦးလည်းမြင့်မြတ်စွာအသက်ပေးလူသွားရတယ်လို့ပြည်သူ့ကာကွယ်ရေးတပ်အဖွဲ့၁စစ်ဒေသကနေတရားဝင်သတင်းထုတ်ပြန်ထားပါတယ်ခင်ဗျ။ဟုတ်ကဲ့ဒါကတော့တပင်းမြို့မြို့သိတိုက်ပွဲတုန်းကပေါ့နော်ရရှိခဲ့တဲ့လက်နက်ခဲယမ်းတွေရဲ့သိစေရပြီးတဲ့စစ်တုံးပန်းငွေကြေးအစသဖြင့်ပေါ့နော်အကုန်လုံးကိုဒီနေ့မှပြန်ပြီးတော့ကြေညာပေးထားဖြစ်ပါတယ်နော်။ဟုတ်ကဲ့အဲ့မှာကြာဆုံးသွားတဲ့တော်လိုင်းရဲဘော်၄ယောက်ကိုလည်းဒီကနေဂုဏ်ပြုအလေးပြုပါတယ်နော်။ဟုတ်ပြီကျွန်တော်နောက်ထပ်ပေါ့နော်ဒီလေးလအတွင်းမှာစစ်ခွေးပေါင်း3000ကျော်ကိုတိုက်ခိုက်ချေမှုန်းနိုင်ခဲ့ပြီးတော့ဘယ်လိုမျိုးစစ်ဗျူဟာတွေခင်းထားတယ်ဆိုတဲ့အကြောင်းပြောထားတဲ့ရဲဘော်ရှမ်းလေးပြည်တို့ရဲ့ခမရ၄သုံးခုကြပြတ်နောက်ပိုင်းမှာပေါ့နော်ဗမော်မြို့ကိုဘယ်လိုမျိုးချိတ်ချောက်လာပြီလဲဘယ်လိုမျိုးတိုက်ခိုက်နိုင်လဲဆိုတာကိုသတိပေးထားတဲ့ဆရာလေးမြေကျော်ရဲ့ဗီဒီယိုဖိုင်ရဲ့နောက်ဆုံးမှာတော့ကိုစီးရဲ့ဗီဒီယိုကိုကျွန်တော်တို့အတူတူသွားမှာကြည့်လိုက်အောင်နော်2500ကျော်လီလာအတွင်းထဲမှာပဲเนาะကျွန်တော်ရဲ့မိဘတွေအဲ့ဒီမှာစစ်ခွေးခွေးကြီးခွေးပေါက်ခွေးသားပေါက်တွေအကုန်လုံး3240နဲ့တူတိတိလီလာအတွင်းမှာเนาะဆုံးခဲ့တယ်ကျွန်တော်ရဲ့မိဘခွေးတွေဘွက်တွေပေါ့ဗျာဟုတ်ကဲ့ပါအဲ့ဒီမှာတိရကြံရရပြီးတော့ခွာလံပြဲအတူအပြက်ဆုံးပြတ်တတ်နေတဲ့ပေါင်တွေက2300ခွန်ဆက်3ဦးဒါကစရင်မှာပဲရှိသေးတယ်ကျွန်တော်စရင်လေးပေါ့နော်ဒီလေးလာတာကလာတွဲမှာဟုတ်ပြီကျွန်တော်တို့ရဲ့တော်လှန်ရေးတပ်ဖွဲ့ဝင်တွေထိခိုက်မှုတွေကကျွန်တော်တို့ကြာဆုံးသွားတဲ့ရဲဘော်296ဦးကြာဆုံးခဲ့တယ်ပြီးတော့ထိခိုက်ဒဏ်ရာရရှိခဲ့တဲ့ရဲဘော်တွေက225ဦးဖြစ်ပါတယ်ကျွန်တော်ရဲ့ဒီကနေ့မှာကျွန်တော်တင်ပြခဲ့တဲ့လေးလာတာတိုက်ပွဲအတွင်းရဲ့အနှစ်ချုပ်ကိုကျွန်တော်ရဲ့မိဘ
ခင်သားမြင်သားရှိအောင်ပြောပြအဲ့ဒီမှာကျွန်တော်ရဲ့မိဘတွေကအချိုးကျပြီးတော့ပြန်လဲသုံးသက်ပြီးပါကျွန်တော်တို့တိုက်ပွဲဖြစ်တဲ့ဒီတာဟာထူးခြားစွာနဲ့ပဲကျွန်တော်တို့ရဲ့သခိုင်းကျွန်တော်တို့ရဲ့ပကွေးကျွန်တော်တို့ရဲ့အညာမြေမြေပြန့်လွင်ပြင်ကြီးမှာအများဆုံးဖြစ်တာကိုကျွန်တော်တို့တွေ့ရမှာဖြစ်တယ်ပြန်ရရင်အဲ့ဒီမှာကျွန်တော်တို့စစ်ခွေးမိသားစုတွေစစ်ခွေးပေါက်တွေစစ်ခွေးအကြီးကြီးတွေပါအပါအဝင်ညပြလာတဲ့စစ်ခွေးပေါက်9000ဝန်းကျင်ကိုကျွန်တော်တို့အရေးပြီကိုခမဲ့ပို့ဆောင်နိုင်ခဲ့တယ်ပြန်လို့ရတယ်ပါလေနော်ကျွန်တော်တို့ကဘာကြီးတစ်ပွဲဝင်တွေကတော့ကျွန်တော်တို့ပြည်သူလူထုရဲ့အသက်ဝန်းကျင်ကိုကာကွယ်စောင့်ရှောက်ရင်းနဲ့200ကျော်ကျွန်တော်တို့မြင့်မြတ်စွာဒီဆုံးခဲ့ရအောင်မြင့်မြတ်စွာကြာဆုံးခဲ့ရအောင်ဆိုတော့ဒီအချိန်တွေမှာကျွန်တော်တို့ပြည်သူကော်မတီတပ်ဖွဲ့ဝင်တွေတိုက်ရင်စွန့်ရင်တိုက်ခိုက်ရင်စွန့်ရင်စည်ရင်စွန့်ရင်ပြည်ညစ်လာတယ်ဆိုတဲ့အကြောင်းကိုလည်းကျွန်တော်ရဲ့မိဘတွေကိုကျွန်တော်ကတစ်ဆက်ထဲတင်ပြခြင်းနဲ့ပြီးတော့အဲ့ဒီမှာရရှိထားတဲ့လက်နက်ခဲယမ်းတွေကလည်းပဲကျွန်တော်တို့အရင်အချိန်တုန်းကလက်နက်တလက်ရဖို့ကိုကျွန်တော်တို့အခက်အခဲမျိုးစုံနဲ့ရုံးတယ်ခဲရတယ်ကျွန်တော်တို့ပြည်သူကော်မတီတပ်ဖွဲ့ဝင်လို့ရတယ်နော်ရှိတယ်မှာအခုအချိန်မှာတိတ်စီရမိခဲ့တဲ့လက်နက်တွေနဲ့အတူတူနောက်တဲ့စစ်စင်ရေးတွေမှာပို့ပြီးတော့ခန္ဓာကြီးကျယ်တဲ့အောင်မြင်မှုကြီးတွေမြင်ရမှာပို့လို့ကျွန်တော်ကဒီလေးလာတာကာလအတွင်းကတိုက်ပွဲအနှိမ့်ချုပ်ကိုကျွန်တော်မိဘတွေကိုတင်ပြခဲ့ဖြစ်တယ်ဒါဆိုရင်တော့ကျွန်တော်တို့ပြည်သူကော်မတီတပ်ဖွဲ့ဝင်တွေနဲ့ကျွန်တော်တို့တိုင်းသားညီကိုမောင်မတွေပူပေါင်းဆောင်ရွက်ခဲ့တဲ့လေးလာတာရဲ့အောင်မြင်မှုတွေကိုကိုယ်ကိုယ်ပြပြတင်းတင်းရှားရှားမြင်ပွင့်ခဲ့ရပြီလို့ကျွန်တော်ယူဆပါတယ်။ဒါကကျွန်တော်တို့နိုင်ငံအတွင်းမှဒီတစ်ကမ္ဘာလုံးမှာရှိတဲ့ကျွန်တော်တို့ရဲ့ဓမ္မဘတ်တော်သားကျွန်တော်တို့ရဲ့ဂျေဇုရှင်မိဖတို့ရဲ့ကိုညီဝင်းရံမှုကြောင့်အချိန်တို့အတွင်းမှာဒီလိုအောင်မြင်မှုတွေအများကြီးရရှိနေတာကိုကျွန်တော်ကပြောပြခြင်းဒါကြောင့်လေပဲအကြမ်းဖက် passive ဘက်ကဒါတွေကိုမနာလို့မရှုစိတ်ဆိုတော့ကျွန်တော်တို့ကတစ်ခါတစ်ခါကျသူတို့ challenge လုပ်ချင်စိန်ခေါ်ချင်မင်းတို့ငါတို့နဲ့အတူတူစစ်ကိုစစ်နဲ့တူအောင်တိုက်မင်းတို့လည်းမျိုးပြင်ထွက်ငါတို့လည်းမျိုးပြင်မှာခြောက်ပြီးသွားရင်ငါတို့ရဲ့မျိုးအိမ်အိုးဂျွာတွေကိုကျွန်တော်တို့ရဲ့မျိုးဂျွာတွေကိုမင်းတို့ဘုံမကျဲနဲ့ငါတို့လည်းမျိုးရွာတဲမှာမနေဘူးပြောချင်တာအကျွန်တော်လူငယ်တယောက်လူမျိုးကျွန်တော်ပြောချင်တဲ့စကားပေါ့။ဘာဖြစ်လို့လဲဆိုတော့သူတို့ဟာဒီနိုင်ငံတွင်းထဲမှာရှိတယ်။သူတို့ဆစ်ရှုံသွားတိုင်းသူတို့ဆွတ်လွတ်လျက်ရဲမြို့ရွာတွေကိုဘုံကျဲတိုက်ခိုက်နေတာကိုချမ်းသာတယ်။ဒုံစာဖြစ်နေဟုတ်ကဲ့ဖြစ်တယ်။ဟုတ်ပြီ။အဲ့ဒီအကြောင်းလေးကိုကျွန်တော်မပြောခင်မှာမန်လေးမှာရှိတဲ့ဒေါင်းသားတွေအကြောင်းကိုကျွန်တော်အရင်ပြောမှာကျွန်တော်။ကဲမန်လေးနော်။ဆိုတော့ပြောရတာလေကကဲရုံဖို့ကောင်းတယ်သူတို့အကြောင်းဆိုတော့မန်လေးတွင်းထဲမှာရှိတဲ့အကြမ်းမဲ့ဖက်စစ်ခွေးတွေကစင်ကရီယာနဲ့ဖပြေးလာပြီးတော့မန်လေးမှာစုနေတဲ့စစ်ခွေးတွေပြင်ဦးလွင်မှာလဲခဏနီခဏနဲ့ဖြစ်နေတဲ့စစ်ခွေးအပေါင်းဆိုတော့မန်လေးကပြည်သူတွေနဲ့အဲ့ဒီပဝင်းချင်းမှာရှိတဲ့ကျွန်တော်တို့ရဲ့အရက်သားတွေကိုတော့နှိပ်စက်နေပါပြီဗျ။ Okay သူတို့ဟာလက်ရှိအချိန်မှာမန်လေးတွင်းထဲမှာကျွန်တော်ပြည်သူတွေခက်ခဲခဲရပ်တည်နေရတာမန်လေးတိုင်းနဲ့ဒါအနီးပဝင်းချင်းမှာရှိတဲ့မြို့ရွာတွေမှာလည်းခက်ခဲနေတာကိုကျွန်တော်နေစင်ကြနေကြလို့သူတို့ကိုလည်းကျွန်တော်တို့ပြင်းပြင်းထန်ထန်ပြေးမယ်ပြင်းပြင်းထန်ထန်ကျွန်တော်တို့တုံ့ပြန်သွားမှာကျွန်တော်ရေကဲဒါတော့မန်လေးမှာပြည်သူလူနိုင်ချင်းတဲ့ကိစ္စပြပြတာဖြစ်ပါတယ်เนาะအဲ့တော့ဒီမနေ့မှာဆိုလဲဒီတရာဦးလေချောင်းရဲ့ကာကွယ်တက်ကို PDF တွေသိမ့်ပိုက်ထားတဲ့ဗီဒီယိုဖိုင်တွေလည်းပြန်နေတယ်ပေါ့เนาะမနေ့ကလည်းကျွန်တော်တင်ထားခဲ့တယ်ပေါ့เนาะသတင်းကောင်းတွေလည်းရှိတယ်ပြီးတော့ဒီအုတ်ကြီးနဲ့ပတ်သက်တဲ့အုတ်ကြီးရှင်းလင်းစီမံကိန်းတွေလည်းစနေပြီဆိုတော့ကဒီတရာဦးမှာလှုပ်ဆောင်တဲ့သူတွေထဲမှာအုတ်ကြီးတွေပိုင်အုတ်ကြီးတွေအရင်ဆုံးပေါ့เนาะဒီရှင်းလင်းပြဖို့လိုတယ်ဆိုတဲ့အကြောင်းပြောနေရောရှင်းလင်းပြီးတော့ဒီလောက်ပါပဲเนาะနောက်ထပ်ကျွန်တော်ဆရာလူမြတ်ကျော်ပြောထားတဲ့သတင်းလေးတစ်ချက်လောက်ကြည့်အောင်เนาะသူရဲ့သုံးသက်ချက်လေးပေါ့เนาะအတူလေးပေါ့ဒါတွေကိုသုံးသက်ဆွေးနွေးကြမှာဖြစ်ပါတယ်။ကဲဆိုတော့အစဦးဆုံးပါတီလို့ရဲ့ကဲကရင်ပြည်နယ်ကြောက်ပါနေတဲ့တင်းကိုကျွန်တော်ပြောချင်တာဗစက်ကိုရားနေတာပဲကျွန်တော်ထားတာရှိပါတယ်။အများမျော်လင့်နေတဲ့တင်းပဲဖြစ်ပါတယ်။ဒါပေမဲ့အခုရပိုင်းမှာတင်းတွေကပြောရတာကတော်တော်ထိမ့်သိမ့်ပြောနေရပါတယ်။ဘာကြောင့်လဲဆိုတော့ဒီဘင်းကိုဒီဘင်းနော်ဆယ်လေးမျက်ကြောင်မျက်နှာကြည့်တာသတင်းထူးရှိမဲ့ပုံစံမျိုးနော်သတင်းကောင်းပေါ့ဒီတိုက်ပွဲအပြီးဒီဘင်းပြန်ဆုတ်သွားပြီးမှလူတွေရဲ့စိတ်ထဲမှာပေါ့နော်ဒီတခုခုပေါ့စစ်အစစ်မပြေဘူးလို့ပဲပြောမှာ
အလိုမချဘူးဒီရောက်တိုက်ပွဲသတင်းကိုထုတ်ပြန်တာစောတာကိုဟိုအားချောင်းနေတဲ့ line ပေါ်မှာတက်ပြီးတော့အလုံးကောင်းလေးကဆိုတော့အလိုလေးအများပြားတွေ့နေရတဲ့အတွက်ကင်းပြီနဲ့ထူးခြားတဲ့ဟာတွေဒီညမှာစတာဒါမဲ့ကျွန်တော်မပြောခဲ့ပါဘူးဘယ်နေရာမှာဘယ်မျိုးကိုဘလို့ပိုင်ညာဘာညာတရကကျွန်တော်မပြောပါဘူးကရင်ပြည်နယ်ထူးခြားတဲ့လောက်ခတ်မှုရှိတယ်ကဲ view as candy ဖြစ်တဲ့အင်မတန်အရေးပါတဲ့ဗမာမျိုးဟာခလိုက်ရ၄-၃ခုမရှိအခွန်တသက်ပဲရှိတော့မှာဖြစ်တယ်လို့အကြံဉာဏ်သိရပါတယ်ဒါပေမဲ့ဗမာမျိုးတွေမှာစကခစနစ်အမတ် sorry 27အမတ် 27 စစ်စင်ရေးကုကဲမှုဌာနချုပ်စကက27ရှိပါသေးတယ်စစ်မကြီးကလုံချုပ်ရေးတက်စုဆာယဖာလို့နော်ခလာရ49ခလာရ136ခလာရ139အမတ်ကိုတိုးတိုးထောက်ပတ်ပို့ဆောင်ရေးတက်အမတ်ဆက်တွေစစ်မြေပြင်တန်ရင်မဆက်ရအမတ်ငါဆက်တွေရေးတက်စားတရငါအမြောက်တက်အမတ314အမတ်366အမြောက်တက်အမတ366အမတ်9114တင့်ကားတက်ရင်အမတ်ခွန်အမတ်906တန်ချက်ကတက်ရင်အမတ်914စင်ဂျင်နီယာတက်အမတ်644စောက်လို့ရင်အင်ဂျင်နီယာတက်ခွဲအမတ်88တက်မှ88တက်မှလက်အောက်ကတက်ရင်3ရင်းခန့်ပုံပေါ်မှာရှိသေးတယ်လို့ကျွန်တော်သိရဆိုတော့ဗမာမျိုးသိမ်းတိုက်ပွဲကိုဒုစစ်စင်တော့ပြင်းထန်နဲ့ထိတွေ့မှုကြီးဖြစ်လာနိုင်ကြရရှိပါလေဗမာသတိထားဗမာခရိုင်မျိုးကြီးတမျိုးတွေဖြစ်ပါဒါကြောင့်မို့ဗမာမျိုးအနီးတစ်ဝိုက်ကသူတွေသတိထားပြူးဆိုင်ကြောက်ကိုဒီညကနေလီလီဆဆာပန်ချောင်းလုပ်ပါတယ်ကဲနော်အဲ့တော့ကမ္ဘာ၄-၃ခုကြပြီးနောက်ပိုင်းမှာဗမာမျိုးကိုတိုက်ဖို့အခြေအနေတွေဖြစ်လာပြီပေါ့နော်အဲ့တော့ဗမာမျိုးပေါ့နော်အခြေအနေမျိုးတိုက်နေတဲ့အတွက်ဗမာဘက်မှာရှိတဲ့ပြည်သူတွေသတိထားဖို့ဆက်လိမ့်မယ်ကျွန်တော်သတိပေးထားတဲ့ဗီဒီယိုဖိုင်လေးပဲဖြစ်ပါတယ်နော်ဟုတ်ကဲ့ကျွန်တော် PDF ဖိုင်မှာလည်းဟိုအောင်မြင်မှုတွေရရှိတယ်လို့ဒီထောက်ဖို့ပိုင်းမှာပေါ့နော်ကိုစီကဘယ်လိုမျိုးဆက်ဆက်တမန်လှုပ်ဆောင်နေလဲဆိုတာကိုကျွန်တော်တစ်ချက်လောက်သွားကြည့်လိုက်အောင်နော်ဆန်စီနဲ့ဝင်ဖို့ကိုယ်ကစစ်လို့ရလူမခေါ်လို့မရဘူးတိုက်တဲ့ကောင်ချောင်းခေါင်းဆောင်ကဖြောင်လိုက်မှာဦးလူစဲရဆာခေါင်းဆောင်ကနှစ်ထောင်ကျွန်တော်တို့မတွင်းမဲသုံးလိုက်မှာဒီမှာကတ်စကန်ကြည့်ရပုံပြီးဟဲ့ငါပြန်မုံရုံမှာပြောလို့ရတယ်ဆိုတော့ဒီစနစ်ကအားလုံးအတွက်အစီအကုန်လုံးညီလူညာလူဝင်နှမ်းမယ်ဆိုတကယ်လူကြီးနောက်တိန်းတဲ့ချီညီလာပြီဟဲ့ဆိုရင်တယောက်100မဟုတ်90ရတလောက်ကလူတယောက်ကိုပတ်စံ90ပဲထက်အဲ့ဒီ90ကိုအခုတိုင်းစနစ်နဲ့တော့ကျွန်တော်တို့တော်နိုင်မနိုင်စရာဘာကြောင့်မှမရှိဟုတ်တယ်မလားအခုလူတွေကတောင်းစုမိတာနဲ့ဗန်မွေ320ရအကြီးတသိန်းမို့ရအောင်လေကျွန်တော်တို့မအသေးလဲစုပါဒါဖွင့်နေပြောတာဟုတ်တယ်မလားဗန်မွေ320ဆိုကြီးအများကြီးရမယ်ကျွန်တော်တို့ဖိုက်နဲ့စကန်းသိန်းနဲ့အခုကျွန်တော်တို့တော်နိုင်ရစနစ်မရှိလို့ဖြစ်နေတယ်တင်းမွေနဲ့ဆိုအားလုံးတို့ရဲ့ဖြစ်မယ်ဈေးတွေမှာလူငန်းဖွင့်အများကြီးပဲဘယ်ဖွဲ့ကဘလောက်ရလို့ဘယ်ဟိုဘလို့သွားလို့သွားမှန်းဘဘူးမှလည်းမသိကြဘူးဟုတ်တယ်ဆိုတော့ကြာလာတော့ကိုရိုးချာဓမ္မကြီးပေါ်လာအောင်ကိုရိုးချာဓမ္မကြီးပေါ်တော့တကယ်လုံတဲ့အဖွဲ့စည်းတွေကဒုက္ခရောက်တယ်ပြည်သူတွေရဲ့စိတ်သက်ကြတယ်အံငါတို့ကလူရလူနေကွာဘယ်ရောက်ရောက်မှမတည်ဘူးဆိုတော့နောက်မလူတော့ဘူးမလူတော့ဘာဖြစ်လဲဖိတ်တော်နိုင်ရကြာတယ်ဒီတော်နိုင်ကျွန်တော်မနိုင်လို့မရဘူးကျွန်တော်တို့တော်နိုင်မနိုင်လို့မင်းအောင်နိုင်နိုင်နိုင်မှကြည့်အခုဒီမှာတို့ထိုင်းနေလူတွေအားလုံးမင်းအောင်နိုင်ကဘလောက်ထဲ့ဆိုရင်ကောင်ထဲ့ရတယ်ပြီးလို့မလို့ဘာလို့ဆိုတော့တစ်ထည့်နဲ့ကင်မအောင်တန်ရုံနဲ့အခုဆိုင်ရသူအာနာမပိုင်တို့သူကင်လို့မရဘူးဒါကုဝင်နေပြောတာအဲ့ကျွန်တော်တို့တွေကငါနဲ့မဆိုင်ဘူးနိုင်ငံရေးရနေမယ်ဆိုရင်အခုချိန်တော့လွတ်နေတယ်ထင်တာပေါ့မတော်လို့ဒီစစ်ကောင်းဆောင်တွေလက်ထက်အာနာရွာကြည့်တန်ရုံနဲ့ချက်ပြီးသနိုင်ငံချက်ပြီးလုပ်လို့ရှိရင်ကျွန်တော်ဘာမှလုပ်လို့မရဘူး။ကျွန်တော်တော့မှတို့တော်နိုင်လဲလုပ်လို့မရဘူး။ဒါပို့ရင်ပြောဒါကြောင့်မို့ကျွန်တော်တို့မနိုင်နိုင်အောင်လုပ်ရမယ်ပေါ့။ကိုလုံနိုင်တဲ့နေရာပေါ့။အဲ့တော့ငါအခုကျွန်တော်ဆိုရင်ကျွန်တော်ထောက်ဖို့လုပ်မယ်။ကျွန်တော်လုပ်တဲ့အချမ်းလူလုပ်ရမယ်ပြောလို့မရဘူး။ဟုတ်တယ်မလား။ကိုလုပ်မယ်ကိုစီးပွားကိုရှာမယ်။တာမန်ပြည်သူအနေနဲ့အေးကြောက်ရင်တနည်းချက်ဖဲလိုက်တယ်။ဒါမှမဟုတ်မထက်နိုင်ဘူးလား။တော်နိုင်မှဘယ်အဖွဲ့စည်းရဲ့တရားချာလုပ်လဲ။ပေါ်ထုတ်မယ်။ခိုးတဲ့ကောင်တို့ကိုစီခိုးလား။ကိုစီခမရဘယ်ရက်ကဘလို့ခိုးရလဲပေါ်ထုတ်ဒါလည်းတော်နိုင်လို့တာပဲအခုကအဲ့လိုတိတိကျကျပေါ်ထုတ်မှလူမရှိဘူးဟိုလေဖန်ထန်းစီပေါက်ကက်ချောက်ပြောတောက်တောက်ဆွတ်ဆွဲပုတ်ခတ်အစ်စ်နေမှာပဲကြံနေခဲ့တော့တကယ်ခိုးတဲ့ကောင်တွေကအေးဆေးနဲ့ထတ်နေတကယ်လိုအပ်တဲ့ရဲမော်ကြီးရဲဝဲသွားကြည့်ပါခလေးကျွန်တော်ညာပြောတာမဟုတ်ဘူးဒီမှာရှိတဲ့လူတွေအားလုံးအဲ့စီကအခန်းရှိတယ်စားစရာကြက်ဥလို့ငါတက်တာစားကျင်နေတာမစားကျင်ပါဘူးနော်ဟုတ်တယ်မလားကျွန်တော်လည်းဒီလိုပဲကြက်ဥငါတက်တာဆိုရင်အာဒီကောင်ကြက်ဥစားနေပြီဆိုရင်ဒီကောင်ပတ်သက်ကောင်းနေထိုင်းမှာဟုတ်တယ်မလားအဲ့တော့ထဲမှာအဲ့ဒီငါတက်တာတဘူးရရင်ဝေစုသေးယူလွယ်သေးထည့်ထားတယ်ရှင်းတန်းထွက်မှာစားဖို့ဟာဒီမြတ်ကြီးကစဉ်းစားကြည့်အဲ့တော့ကျွန်တော်တခါညနေကိုယ့်ကိုစိတ်မကောင်းဘူး
ဒီကလေးတွေကတော့တို့ဘာများအကျိုးပို့ရမှာမဟုတ်လေဟဲ့တော်လိုင်းအောင်မြွားရင်တို့လည်းကျွန်တော်တို့လိုလောက်ပဲအတူတူပဲအားလုံးကဓာတ်တူပဲအဲ့တော့တို့ကိုထက်တစ်ခွဆိုရင်73လေးနဲ့ကလေးတောင်ရှိကိုသားလေးတွေအရွယ်တွေကိုသူလေးအရွယ်တွေအော်တို့တို့တော့မှဒီလိုလှုပ်နိုင်သေးတာပဲငါကဘာဖြစ်လို့မလှုပ်နိုင်လဲစိတ်ထဲနဲ့ကျွန်တော်လှုပ်တာရှင်းပြောရင်ကျွန်တော်ကလူပြောပြကျွန်တော်စီးပွားကျွန်တော်လှုပ်ရှင်တာပေါ့အဲ့မဲ့တော်လိုင်းတို့ဖြစ်လာတယ်ကိုထောက်ဖို့လှုပ်ဖို့လာခေါ်ကြတယ်ပထမ3ခါကျွန်တော်ညင်းတယ်နောက်တစ်ခါကျတော့ဟိုမပိုင်မဲ့မဖြစ်တော့တဲ့တိုင်သူတို့ကပြောတော့လေကဲငါစီးပွားရေးဆိုတာတော်လိုင်းအောင်မြင်ပြီးနောက်နေ့ပြန်ရှာလို့ရတယ်ငါအသက်ငယ်ငယ်ပဲရှိသေးတယ်ငါတော်လိုင်းရေးမှာကောင်းကောင်းလုပ်ခဲ့ရင်ငါကိုင်းရဆိုင်ဆိုင်ဖွင့်အောင်မှာလူများဆိုင်တစ်ထောင်ဝန်းရောင်းရင်ငါတစ်ထောင်ဝန်းရောင်းမှာပဲအဲ့စိတ်ဓာတ်နဲ့ကျွန်တော်ပါဝင်ခဲ့တာဒါပေမဲ့အမှန်တိုင်းပြောရရင်တော့တော့ကြာမယ်မထင်ခဲ့ဘူးဒါပေမဲ့လို့ကြာလာပြီကြာလိုက်အားကောင်းငါကြာပြီမလုပ်တော့ဘူးလို့စိတ်ဓာတ်ကြလို့မရဘူးကျွန်တော်တို့ဘာလို့ဆိုကျွန်တော်တို့ရှောက်တယ်နဲ့အောင်မြင်နေပြီလေဟုတ်တယ်မလားဒါကြောင့်မလို့ဒီကညီကောင်မောင်တို့ပြောချင်တာကလည်း level အသီးသီးမှရှိမယ်ဒီမှာရှိတဲ့ဒူတွေ data ငိမ့်ချမ်းနေတဲ့ data တွေရှိရှိတယ်။ type ဝဲဖြစ်တဲ့ data မှာပါတဲ့ဒူရှိရှိတယ်။ဒါပေမဲ့ငိမ့်ချမ်းနေတယ်ပြောတဲ့ data ဟာတကယ်ငိမ့်ချမ်းနေတာလားသူတို့လုံးဝမရဘူးခေါင်းငုတ်ခမ်းနေလို့ငိမ့်နေတာလား။အဲ့ဒါဟုတ်တယ်။အချိန်မရွေးကုန်နေတာ online ဖြစ်ပြလို့ရတယ်။ဒီအာနာရှင်တွေအုံဆုံးနေပြီ။ဘာဖြစ်လို့လဲ။သွားတယ်သွားလာတယ်လာလှုပ်ချင်လို့ပြောချင်ကြလို့မရဖြစ်။ငြိမ်းချမ်းတာလားမင်းတို့ခေါင်းငုတ်ခမ်းနေလို့ငြိမ်းနေတာလားငြိမ်းချမ်းတယ်ဆိုတာကလူတယောက်ရဲ့လွတ်လပ်ပိုင်ခွင့်ပြောဆိုပိုင်ခွင့်ရှိရမယ်မှားတာကိုမှားတယ်ပြောခွင့်ရှိရအဲ့ဒါငြိမ်းချမ်းတာဒီမိုကရေစီရနေတာဒါပေမဲ့ကျွန်တော်တို့နိုင်ငံမှာမတိုက်တာပြောတာမှအင်းဒီအဒီဝုတ်ပြီးသွားကြည့်ပါလားခေါ်ပြီးပိုင်ရိုက်ရိုက်တယ်ဘယ်လိုလုပ်ဟုတ်တယ်ကဲဒါငြိမ်းချမ်းတာမဟုတ်ဘူးဒါကငြိမ်းခံနေရတာအဲ့တော့အဲ့ဒါကြီးကိုကျွန်တော်တို့ကအော်ငါတို့ဒေတာငြိမ်းနေပါတယ်ဆိုပြီးတော့မသိတယ်လို့နေနေမယ်ဆိုအခုလာရှုပ်နော်လာရှိုးတို့အခုဒီဘဲရုံကိုက်ပွဲဖြစ်နေကြတယ်ရှိတဲ့လူတွေအကုန်လုံးထုတ်ထမ်းပြေးတယ်တစ်ချိန်ရသူတို့လည်းအဲ့ဒီနဲ့ငြိမ်းနေတာပဲဟောငါတို့လာရှိုးပြုတ်အေးဆေးပဲငြိမ်းနေတယ်ဒါမှမဟုတ်ကိုက်ပွဲဖြစ်တယ်စားဖို့စံမပြောနဲ့ပို့ဝင်ထားတဲ့ရွှေတောင်မှယူလို့ပြင်မရဘူးတကယ်ကဖြစ်လာတယ်ဒါကြောင့်မို့လို့ကျွန်တော်တို့တွေကအချိန်ရှိတော့ဝိုင်းတူပြီးဝိုင်းလောက်ကြမယ်ဆိုရင်ဒီကောင်တွေမပြိုလဲစရာအကြောင်းမရှိဘူးကျွန်တော်ရှောက်ခဲ့တဲ့နန်းချောင်းကိုလည်းပြန်ကြည့်မယ်ဆိုရင်စုပ်ယုပ်လာလားတိုးတက်လားတိုးတက်လားဆိုတော့ကျွန်တော်မစိတ်တက်ကြလည်းမမှရှိဘူးဟုတ်တယ်မလားအားကြောင့်မလို့ကျွန်တော်တို့တွေနိုင်တဲ့ဘက်ကလောက်ပါမယ်အဲ့တော့တော်လိုင်းကြီးကဘာလို့နေတာလဲလူလို့လားမလို့ဘူးလူတွေအတေခံတိုက်မှာပေါ့တပုံကြီးပေါ့ခလေးတွေလာသူတို့အသက်သိနေပြီဆိုမင်းတို့ကြည်လာပေးသူတို့ကျွန်တော်တို့ဒီဘက်ကြည်ဖို့နဲ့အယောင်ဖြာပေးရဒါပုံရင်းပြောတာဒါမှဒီနေရာမှာစနစ်ရှိဖို့လိုတာပေါ့စနစ်မရှိပဲသွားမယ်ဆိုတော့ကျွန်တော်တို့ဒီတစ်ပေါက်ငါတစ်ပေါက်ဗျံကတာပဲဖြစ်နေတယ်စနစ်တစ်ခုအောက်ကနေညီညာသွားကြမယ်ဖြစ်ဆိုရင်ကျွန်တော်တို့တွေမအောင်မြင်စရာအကြောင်းမရှိဘူးပြည်သူတွေနစ်နာကြအောင်ကျွန်တော်ခုနကပြောလို့တကယ်ကဲလူအလုံးညီလို့ရှိရင်ပြောင်း90ရရတလားတကယ်ဒီတည့်ဒီစနစ်ကလေအခု1000ပြည့်ပြီဆိုရင်ကျွန်တော်30ရှာမှတလားပသိန်းပြည့်ပြီဆိုရင်300လူတစ်သိန်းပြည့်ရတဲ့ကျွန်တော်တို့တလား90လျှော့လို့ရလူတစ်ယောက်ကို90ထဲလိုက်အခုအခက်အခဲဖြစ်လာလေကျွန်တော်တို့အကူအညီတောင်းလို့ရမရှိလားမေးတာပြောင်းမှမရှိဘူးလေဒါမျိုးကိုကြိုက်တာနော်ဘယ်လောက်လဲမသိဘူး1000 1000ဒါအခုအတူရှိနေမယ်ဘယ်လိုပြောပြရမလဲကျွန်တော်ခေါင်းပြီးမှလာတော့ကျွန်တော်နေနေမယ်ဖြစ်လို့ရတယ်အော်ဟုတ်ကဲ့ဟုတ်ကဲ့ RCB ဟုတ်ကဲ့RCB အေးကမ်းပေါ့နော်ကျွန်တော်တို့ဒါခွန်ရလာရှိတယ်ဒီ RCB ကလေးစားစရာနော်ဟုတ်ကဲ့ကျွန်တော်ပြေးပြဖို့ကြည်ဖို့လူတာနော်ဒီပတ်စံကကျွန်တော်အတင်းအရမကောက်တာလားဒီကစုပြီးတော့ကျွန်တော်ကိုခေါ်လူတာလားစုပြီးတော့ခေါ်လူတာစားတယ်နော်ဟိုဘောမဟိုစနိုက်ပါမဆိုတာဘီကပိမစားတယ်နော်ဘူးရမလားသူတို့ငါ့ကိုစုပြီးမှလာခေါ်လူတာကိုစီလက်လက်ခံမှဆိုလက်ခံပေးတာအခုသူတို့ကဘာပြောလဲဆိုတော့ကျွန်တော်ကအတင်းအရမအလုပ်ရုံတွေမှာလိုက်ဖြတ်ကောက်ပါတယ်ဆိုပြီးတော့ဝါရဖြတ်နေတယ်ဟုတ်ပါပြီဆီကြီးပြူပါပဲဒီလူဘောကတော့ဝတ်တာအများကြီးအကြအကြီးစားအောင်ထောက်ဆိုင်ရတယ်ဟုတ်ကဲ့ကျွန်တော်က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 ကျွန်တော်
လုံးဝတက်တက်ကြွကြွပါဝင်နေတာတွေ့ရတယ်ပေါ့နော်ပြီးတော့ထိုင်းနိုင်ငံကပေါ့နော်တကယ်ပဲဒီတော်လိုင်းကြီးမပါဝင်လွန်းလို့ပေါ့နော်ထောက်ပို့လွန်းလို့သူတို့စုတွေတောင်ရတဲ့အစ်စ်မှရှိတယ်ပေါ့နော်အဲ့တော့ထိုင်းနိုင်ငံရဲ့ဒီမျိုးချစ်စိတ်ကတော့ပေါ့နော်ထိုင်းနိုင်ငံမှာရှိတဲ့ပြည်သူတွေပေါ့နော်သူတို့ရဲ့မျိုးချစ်စိတ်ကတကယ်ပဲအောက်ဆရာပဲကောင်းပါရဲ့နော်အဲ့တော့ဆက်လက်ပြီးလဲပါဝင်နိုင်ကြပါစေပေါ့နော်ဟုတ်ကဲ့ဒီလေခေတစ်ဖြတ်ပြီးလို့လည်းဒီလောက်ပါပဲเนาะအစားဆုံးကြည့်ပေးသူရောက်စတိုင်ကိုအထူးပဲကျေးဇူးတင်ပါတယ်ညကြမှာကျွန်တော်နောက်ထပ်သတင်းအစုံတစ်ပုဒ်နဲ့ပြန်ပြီးတွေ့ကြမယ်เนาะ